ကျွန်တော်တို့ piano cloud ကိုဒီခက်ကြည့်လိုက်တဲ့အချိန်မှာတော့တစ်လုံးနဲ့တစ်လုံးအတန်နေမတူဆိုတာနားထောင်မိကြမှာပေါ့။ဘာကြောင့်လဲဆိုတော့ piano cloud တိုင်ရနေသွားပြီးရိုက်ခလိုက်တဲ့ကျိုးတစ်ချောင်းချင်းစီရဲ့အရွယ်စားအကြီးသေးတို့ရှိရမတူညီပါဘူး။ဒီလိုမတူညီတဲ့ကျိုးတွေကိုသွားရိုက်ခလိုက်တဲ့အချိန်မှာတုံခါပြီးထွက်လာတဲ့အတန်ရဲ့တန်ဖိုးကလည်းမတူညီပါဘူး။ဒီမှာကျွန်တော်ကအတန်အနှိမ့်တန်အမြင့်တန်ဆိုပြီးတော့အတန်တွေအများကြီးကြားလိုက်ရပါတယ်။ဒီလိုအတန်ရဲ့တန်ဖိုးတွေကိုဖော်ပြရစကလုံးတော့ pitch လို့ခေါ်ပါတယ်။ဒီလိုမတူညီတဲ့ pitch တွေကိုကျွန်တော်ကအင်္ဂလိပ်အက္ခရာ9လုံးနဲ့နာမည်ပေးထားပါတယ်။ဒါတော့ကျွန်တော်လေ့လာပြီးသားဖြစ်တဲ့ A B C D E F G ဒါတွေပဲဖြစ်ပါတယ်။